Morning Bees အဖွဲ့သားများအားလုံးနဲ့ Manly FM ကိုနားဆင်နေကြတဲ့တောတာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျွန်တော်ကတော့မန်သူတသက်ပါဒီကနေ့မန်သူကျွန်တော်ကကျွန်တော်တို့မန္တလေးမှာတရထားတွေပျောက်ပြီးတော့စိုက်ကားတွေပေါ်လာတဲ့အကြောင်းလူကြီးသူမတွေထံကနေကျွန်တော်လေ့လာမှတ်သားသိရှိသလောက်လေးဗဟုသုတအနေနဲ့ပြောပြပေးသွားမှာပဲဖြစ်ပါတယ်ရှင်ခရစ်နှစ်1904ခုနှစ်မြန်မာတက္ကသိုလ်1966ခုနှစ်မှာတရထားတွေကိုမန္တလေးမှာစတင်ပြီးတော့အသုံးပြုခဲ့ကြပါတယ်မြန်မာတက္ကသိုလ်1300ပြည့်နှစ်ကျမတော့ဒရထားတွေပြုတ်ပြီးတော့ညိုရင်းသွားလာရေးအတွက်စိုက်ကားတွေကိုစတင်ပြီးအသုံးပြုခဲ့ကြပါတယ်ဒီလိုပေါ်ပေါက်လာခဲ့တာကတော့ကျွန်တော်တို့မြန်မာလူမျိုးတွေရဲ့အမျိုးသားရေးစိတ်ဓာတ်ကြောင့်ပဲဖြစ်ပါတယ်ရှင်ဒါကိုရှင်းပြရမယ်ဆိုရင်တော့မြန်မာတမိုင်းမှာမော်ကွန်ထိုးခဲ့ရတဲ့1300ပြည့်အရေးတော်ဘုံဆိုတာအမျိုးသားလွတ်လပ်ရေးလှုပ်ရှားမှုကြီးကစတင်ခဲ့တယ်လို့ပြောရမှာပဲဖြစ်ပါတယ်ရှင်ကျွန်တော်တို့မန္တလေးမှာဒီ1300ပြည့်အရေးတော်ဘုံဖြစ်ပွားခဲ့စဉ်တုန်းကအမျိုးသားစီးပွားရေးသည်မြန်မာအမျိုးသားများရဲ့လက်ထဲမှာပဲရှိရမယ်ဆိုတဲ့မူဝါဒတစ်ခုပေါ်ပေါက်လာခဲ့ပြီးတော့ဒီသွေးဆုပ်ချေလည်နေတဲ့နိုင်ငံသားသားပိုင်လုပ်ငန်းတွေအပေါ်မှာတံပြန်တုံ့ပြန်မှုတစ်ခုအနေနဲ့မြန်မာအမျိုးသားတွေကစူးစမ်းခဲ့ကြတာပဲဖြစ်ပါတယ်ရှင်ဒီလိုစူးစမ်းခဲ့ရမှာအဲ့ဒီကာလတုန်းကစက်အားမပါလောင်စာမလိုလူအားနဲ့ပဲလှုပ်ရှားသွားလာနိုင်တဲ့စိုက်ကားဆိုတဲ့ရင်းငယ်တစ်မျိုးပေါ်ပေါက်လာခဲ့ပါတယ်ရှင်စိုက်ကားဆိုတာအဲ့ဒီခေတ်တုန်းကယောက်ျားတွေစီးတဲ့စပိန်တွေကနေဖြစ်ပေါ်လာတဲ့ရင်းဖြစ်ပါတယ်မန္တလေးမှာစိုက်ကားတွေစပေါ်ကစားတော့ကဆိုရင်ဒီစိုက်ကားတွေရဲ့ပုံတံကဥကောင်းကျွန်ကြီးတွေနဲ့ဖြစ်ပြီးတော့နောက်ကနေထိုင်စီးရတဲ့ခရီးသည်ဟာဆိုရင်လေကျွန်တော်တို့မြင်ဘူးနေကြစိုက်ကားတွေလို့ခရီးသည်နှစ်ဦးကကြောချင်းကက်ထိုင်ရတာမျိုးမဟုတ်ဘဲနဲ့ရှေ့မှာစီးတဲ့သူကဘေးတိုက်ထိုင်ပြီးတော့လိုက်ရတဲ့ပုံစံမျိုးရှိတဲ့စိုက်ကားမျိုးတွေဖြစ်တယ်လို့သိရပါတယ်ရှင်ပထမဆုံးပေါ်လာတဲ့စိုက်ကားတွေကခရီးသည်တွေအတွက်အဆင်မပြေတာကြောင့်မို့လို့အခုကျွန်တော်တို့မြင်ရတဲ့ပုံစံမျိုးခရီးသည်နှစ်ဦးကြောချင်းကက်ပုံစံမျိုးကိုပြန်လည်ပြီးတော့တီထွင်လိုက်တာပဲဖြစ်ပါတယ်ရှင်ကျွန်တော်တို့မန္တလေးမှာစိုက်ကားကိုစတင်ပြီးတော့တီထွင်ဖန်တီးတဲ့သူကတော့ညောင်မင်းဈေးကကားပေါ်ဒီဆရာညိုပဲဖြစ်ပါတယ်ဆရာညိုကစပိန်ဟောင်းတစ်စီးကိုဘေးရဲတက်ဆင်ပြီးတော့စိုက်ကားလို့အမည်ပေးခဲ့တာပါအဲ့ဒီခေတ်ကာလတွေတုန်းကယောက်ျားစီးစပိန်တွေထဲမှာအကောင်းဆုံးစပိန်ကတော့ Rally Special ဆိုတဲ့ဘေးမျိုးဖြစ်ပါတယ်သူကတစ်စီးကိုငွေ100အစိမ့်လောက်ပဲတန်ဖိုးရှိတာပါတက်ဆင်ကတော့ငွေ100-150လောက်ပဲပေးရတော့ဒီငွေလောက်နဲ့စိုက်ကားတစ်စီးရတာဖြစ်တဲ့အတွက်အဲ့ဒီတုန်းကစိုက်ကားတစ်စီးရဲ့နှုံသားကညမာရီတက်နိုင်တဲ့ငွေအရင်းနှီးဖြစ်တဲ့အတွက်ကြောင့်မို့လို့စိုက်ကားအစီးတရာလောက်ဟာမန္တလေးမှာနေချင်းညချင်းပေါ်ပေါက်ခဲ့တယ်လို့သိရပါတယ်ဒီစိုက်ကားတွေဟာမြန်မာအမျိုးသားအများစုရဲ့တဦးချင်းစီအသီးသီးပိုင်ဆိုင်ကြတဲ့ပုံစံဖြစ်ပါတယ်ဥပမာအားဖြင့်ဒရထားနဲ့နှစ်ပြားပေးပြီးတော့စီးရတဲ့လန်ခီးမျိုးမှာဒရထားမပို့ပေးနိုင်တဲ့နေရာတွေနဲ့လမ်းကြိုလမ်းကြားဝင်းကြိုဝင်းကြားတွေအထိကိုကြတော့စိုက်ကားကလိုက်ပါပြီးတော့ပို့ဆောင်ပေးနိုင်ပါတယ်ဒီတော့ပေးရတဲ့ငွေချင်းအတူတူစိုက်ကားကနေရာစုံကိုအင်တန်ရာရောက်ပို့ဆောင်ပေးနိုင်တဲ့အတွက်စိုက်ကားကိုပဲအားပေးခဲ့ကြတာဖြစ်ပါတယ်။နောက်ပြီးတော့မန္တလေးမြို့မှာရှိတဲ့လမ်းတွေကအတက်အစင်းအနှိမ့်အမြင့်ကလည်းအလုံးအင်မတန်နှဲပါတဲ့အတွက်ကြောင့်စိုက်ကားနေရတဲ့သူတွေအတွက်လည်းအဆင်ပြေခဲ့ပါတယ်။ဒီလိုနဲ့ပဲအဲ့ဒီကာလတွေတုန်းကမန္တလေးမြို့သူမြို့သားတွေကအမျိုးသားလုပ်ငန်းတစ်ခုဖြစ်တဲ့စိုက်ကားကိုဝိုင်းဝန်းပြီးတော့အားပေးခဲ့လိုက်ကြတာအင်္ဂလိပ်အစိုးရရဲ့တရထားလုပ်ငန်းကြီးကခွတ်ထိုးခွတ်လန်ရှုံးပြီးတော့ကိုအလုံးရနာသွားခဲ့ရပါတယ်ရှင်။ဒီလိုနဲ့ပဲအင်္ဂလိပ်အစိုးရကကုန်ကြမ်းစည်းများစွာနဲ့တီထောင်ထားခဲ့တဲ့တရထားလုပ်ငန်းကြီးဟာ100-150တန်စိုက်ကားတွေကိုမရှင်နိုင်မဲနဲ့အပြီးတိုင်ပိတ်သိမ်းသွားခဲ့ရတယ်လို့မှတ်သားသိရှိရပါတယ်ရှင်ဒါဟာမြန်မာအမျိုးသားတွေရဲ့အမျိုးသားစိတ်ဓာတ်နဲ့အမျိုးသားပိုင်စိုက်ကားတွေကိုဝိုင်းဝန်းအားပေးခဲ့တာကြောင့်ပဲဖြစ်ပါတယ်လို့ပြောချင်ရင်းနဲ့ပဲမန္တလေးမှာစိုက်ကားတွေစတင်ပေါ်ပေါက်ပြီးအသုံးပြုလာခဲ့တဲ့အကြောင်းကိုဗဟုသုတအနေနဲ့ပြောပြခဲ့တာပဲဖြစ်ပါတယ်ရှင်အပိနားဆင်နေကြတဲ့သောတာရှင်ပရိသတ်များအားလုံးပဲစိတ်ချမ်းသာကိုယ်ချမ်းသာပြီးတော့လူရဆန္ဒတွေပြေဝကြပါစေရှင်